ဆိုတော့ကဲဆရာတို့စတင်ဟောလိုက်မယ်เนาะဆိုတော့ရေဝေးကဲအားလုံးသောမိတ်ဆွေများမင်္ဂလာပါเนาะဆရာငယ်မိပါတွေအားလုံးကာယဒုက္ခစိတ်ဒုက္ခနဗျာသောဒုက္ခနဲ့ပြည့်စုံကြပါပြီဟလာမိမိတို့အလိုရှိအပ်သောအရာမှန်သမျှဟလာပြည့်စုံပြီးကောင်းကျိုးလိုရာဆန္ဒမှန်သမျှပြည့်စုံပြီးအေးအေးချမ်းချမ်းဖြင့်ဆရာရဲ့လိုက်ကိုကြီးနိုင်ပါစေကြောင်းဥစွာဆုတောင်းရင်းနဲ့ဆရာငယ်မိပါတွေဆရာကဒီနေ့မှာတော့2023မတ်လတလတာကံကြမ္မာရှောင်းရံဆောင်းရံနဲ့ဟောစရံကိုဆရာကရွတ်ဖတ်ဟောကြားပေးมาဖြစ်ပါတယ်ခင်ဗျာဒီရက်လအတွင်းမှာ3လပိုင်း2023မတ်လအတွင်းမှာဗုဒ္ဓဖူးရာဟုသာသမိတွေရဲ့တလတာကံစာတာကံကြမ္မာဟောစရံခါဆိုရင်တော့ဗုဒ္ဓဖူးရာဟုသာသမိတွေနဲ့ဒီရက်3လပိုင်းအတွင်းမှာဆိုရင်တော့ဘန်ကောက်ကနေလေကဲချဲပြကြပါအောင်เนาะ3လပိုင်းအတွင်းမှာဗုဒ္ဓဖူးရာဟုသာသမိတွေနေနဲ့ဒီရလာဟာအတိုက်အခံတွေကြားတဲ့ကကြိုးစားရုန်းကန်လွတ်မြောက်အောင်ကိုကိုတိုင်းရရဝုံဝုံဆွမ်းဆောင်ရမယ့်ကာလဖြစ်ပြီးတော့ဟုတ်လားအောင်မြင်အစဉ်ပြေမှုလိုရာမှန်သမျှအောင်မြင်အစဉ်ပြေနိုင်သလိုလိုရာမှန်သမျှဟုတ်လားရရှိအောင်ဆွမ်းဆောင်နိုင်သလိုဟိုအောင်မြင်မှုရရှိတိုင်းလည်းအောင်မြင်သလောက်အတိုက်ခိုက်ခံရမယ့်ကာလဖြစ်တဲ့အတွက်ဗုဒ္ဓဘုရားသာသမိတွေနဲ့ဒီရလာအတွင်းမှာတော့ဂယုဆိုင်ဟုတ်လားအောင်မြင်သလောက်အတိုက်ခိုက်များဖို့လိုအပ်ကြောင်းဆရာကထပ်လောင်းမှာကြားလိုပါတယ်မိမိတို့ရဲ့စိတ်ထဲမှာဗုဒ္ဓဘုရားဥဒသမိတင်နေတဲ့အတိုက်အခိုက်တွေကိုဘလို့ရုန်းကန်အောင်စူးစားပြီးတော့ဖြေရှင်းရမလဲဆိုတာတွေးခေါ်နေတော့ကာလဖြစ်ပါတယ်เนาะထို့အတူဗုဒ္ဓဘုရားဥဒသမိတွေဟာဒီရက်၃လပိုင်းအတွင်းမှာကျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါအစာအိမ်နဲ့ပတ်သက်သောစီးနဲ့ပတ်သက်သောလေချောင်းအစစ်အမြစ်နဲ့ပတ်သက်သောကျမ်းမာရေးလေးတွေဖြစ်ပေါ်တတ်တဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ခင်ဗျာเนาะလက်ရှိမှာဗုဒ္ဓဘုရားဥဒသမိတွေနဲ့ဒီရက်လအတွင်းမှာဆိုရင်တော့ငွေကြေးကံနဲ့ပတ်သက်ရင်ငွေကြေးကံနေကြစရာပါအကြောင်းမှမရှိဘဲငွေကြေးကံအားကောင်းအားသာစေတဲ့အတွက်ခြေတိုးဆောင်ရွက်ပြီးလက်လွန်ထားတဲ့ငွေကြေးတွေမှာပြောဆိုအောင်မှုကိုရအောင်လုပ်ပါเนาะငွေကြေးနဲ့ပတ်သက်လို့အရာရာဘလောက်ပဲခက်ခဲကြက်တဲစီကမှငွေကြေးနဲ့ပတ်သက်ရင်လုံငနဲ့ရင်ငနဲ့ဝင်လာမဲ့လာမျိုးဖြစ်တဲ့အတွက်ငွေကြေးကံနဲ့ပတ်သက်ရင်အားသာကောင်းမှုပြီးတော့အစဉ်ပြေမှုနဲ့တိုးတက်မှုတွေရရှိစေမဲ့လာမျိုးဖြစ်ပါတယ်ခင်ဗျာထို့အတူဗုဒ္ဓဘုရားဥဒသမိတွေနဲ့ဒီရလာအတွင်းမှာအပြောအဆိုနဲ့ပတ်သက်ပြီးတတိထားရန်လိုအပ်ပါတယ်စိတ်ထဲမှာစကနဲ့ပေါ်လာတဲ့အရာတွေပြောလိုက်မှဟာလာပြဿနာတက်တာမျိုးလေးတွေကိုကတော့ရိုးရိုးပြောပေမဲ့စေတနာတွေဝေဒနာဖြစ်ပြီးတော့ပြဿနာအခြေတင်လေးတွေပေါ်လာတာမျိုးတွေစိတ်ထဲမှာအကောက်ကြံပြီးတော့လို့ဟာလာကြံစီတက်တဲ့အတွက်အပြောအဆိုနဲ့ပတ်သက်လို့အရာရာတတိထားပြီးမလိုပဲစေတနာမပူဘူးနဲ့မလိုအပ်ပဲအပူတွေမပြောဘူးနဲ့เนาะအပူတွေပြောရင်အပြောတွေပူသွားတတ်တဲ့အကြောင်းနဲ့เนาะအပြောတွေပူရင်အမောစရာလေးတွေလိုဟလာလိုတာထပ်ပူရရှိသွားတတ်တဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ဒီလအတွင်းမှာစာချုပ်ကိစ္စဂယုဆိုင်ပေးပါဆက်သွယ်ရေးကိစ္စတွေစာချုပ်ကိစ္စတွေဟလာဂယုဆိုင်ပေးပါဆက်ပစ္စည်းကိစ္စတွေအကျိုးမပေးပါဘူးဟောအထူးသဖြင့်เนาะဟလာမိမိတို့အနေနဲ့ဆက်ပစ္စည်းဝင်တာမျိုးတွေအစ်စ်ဝယ်တာမျိုးတွေစတင်တာမျိုးတွေဆက်တူလုပ်တာမျိုးတွေအကျိုးမပေးအားနည်းတဲ့အတွက်ဟာလာဆက်တူကိစ္စတွေစာချုပ်ကိစ္စတွေဟာလာဟိုစားတောက်ကုန်ကိစ္စတွေမှာဟာလာအစတင်လုပ်မယ့်အလုပ်တွေမှာတော့အရာရာကိုဟာလာအတတ်နိုင်ဆုံး get you size စင်ကြင်ရလိုအပ်ပေးတယ်။ညီကောင်မောင်နှမနဲ့ပတ်သက်လို့စိတ်အနှဲငယ်ညရာတတ်ပါတယ်။ညီကောင်မောင်နှမဆွေမျိုးသားချင်းကိစ္စနဲ့ပတ်သက်လို့ပြဿနာအနှဲငယ်ပေါ်လာတာမျိုးလေးတွေဟုံးစိတ်မောလူမောအနှဲငယ်ဖြစ်ရတာမျိုးတွေစိတ်ညစ်စရာတည်င်းလေးတွေဖြစ်ရတတ်တဲ့အတွက်ဟုတ်လားညီကောင်မောင်နှမစိတ်တော့ကပေးတတ်ပါတယ်။နဂိုကအစာအိမ်အခြေခံရှိသောဗုဒ္ဓဖူးရာဥဒသမီးကြီးဂယုဆိုင်ဆင်ခြင်ပေးဖို့နဲ့အပူအဆက်တွေမစားဖို့ဆင်ခြင်ဖို့လိုအပ်ကြောင်းဆရာကထပ်လောင်းမှာကြားပြောကြားလိုပါတယ်။အရာရာကိုဆုံးဖြတ်ချက်တွေလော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 မရှာဖို့လိုအပ်ပါတယ်။လုပ်ငန်းကိစ္စငွေကြေးကိစ္စမိမိတို့လိုရာကိစ္စအဝဝကိုဆုံးဖြတ်ချက်တွေခလောလောရှာရင်အမားတွေဖြစ်ကြောင်းနဲ့မလိုအပ်ဖဲနဲ့เนาะအခက်အခဲတွေပေါ်တက်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်။ဒီရက်လာအတွင်းမှာ၃လပိုင်းအတွင်းမှာအဲဟာလာဗုဒ္ဓဖူးရာဟုသာသမိတွေနေနဲ့ဟာလာဒီရက်လာအတွင်းမှာအရာရာဟာလာမိမိတို့အနေနဲ့စတူကိစ္စတွေအစားတောက်ကိစ္စတွေစတင်လုပ်လို့တဲ့ကိစ္စတွေဆိုင်ကိစ္စတွေအရာရာကယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။လုပ်ငန်းနဲ့ပတ်သက်ပြီးအလုပ်ရှာနေသူတွေအလုပ်ရရှိစေနိုင်ပြီးတော့လုပ်ငန်းပြောင်းရွှေ့လုပ်ကင်လို့သူတွေလုပ်ငန်းပြောင်းရွှေ့လုပ်ကင်လို့က
ကောင်းပါတယ်ခင်ဗျလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ပြောင်းရွှေ့လုပ်ကိုင်တာမျိုးယာထူးတိုးတာမျိုးယာထူးတက်တာမျိုးတွေရရှိစေနိုင်ပါတယ်ခင်ဗျထို့အတူပဲလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ဟာလာယာထူးပြောင်းလာတာမျိုးတွေယာထူးတိုးလာစားတိုးအဲဒီလိုမျိုးတွေကြောင့်ခရီးသွားလာမှုကိစ္စတွေလက်ပြုတ်လောက်တက်တာမျိုးတွေဖြစ်ရတတ်တယ်ခရီးသွားကိစ္စတွေကောင်းပါတယ်အခက်အခဲအကြအတဲတွေပေါ်တဲ့အခါမှာခရီးထွက်တာမျိုးခရီးသွားကိစ္စလုပ်ငန်းတွေကိုရှေ့တိုးဆောင်ရွက်ရန်အားတာကောင်းမွန်စေပြီးတဲ့အခါဒီရက်လာအတွင်းမှာဗိုလ်တခုရာဦးသားသမီးတွေဟာခရီးသွားလာမှုတွေဟာလာမိမိတို့အနေနဲ့ဆက်သွယ်ရေးလုပ်ငန်းတွေဈေးဝါလုပ်ငန်းတွေတန်တော့တဲ့အထယ်အလိတ်တွေထိအဆိုင်လုပ်ငန်းရာတို့ဟာလာအသစ်စတင်လုပ်တာထက်ပုံမိုးအောင်မြင်အောင်တိုးရှဲလုပ်ကိုင်ပေးတာကဗုဒ္ဓဘုရားဦးသားသမီးတွေရဲ့ဒီလအတွင်းမှာကံကောင်းခြင်းတွေရရှိစေပါတယ်ထူးထူးဆန်းဆန်းပဲဒီလအတွင်းမှာအမှုပညာဗကြီးပေးတဲ့ပေးရအစံကြံအစိုးအကတရုပ်ဆောင်အမှုပညာတုခုမဆိုင်ရာတွေအမှုပညာဆိုင်ရာတွေဂမ်ဘီယာလော်ကီပညာရက်အတက်ပညာရက်နဲ့ပတ်သက်လို့ဖြစ်စီပို့မူပြီးတော့ရှေ့တူဆောင်ရွက်တင်ပါတယ်ဆိုတဲ့အကြောင်းနဲ့ဗုဒ္ဓဘုရားဦးသာသမီအမှုပညာရှင်တွေလက်ရှိကာလမှာအောင်မြင်မယ်ဆိုတဲ့အကြောင်းနဲ့အစဉ်ပြေအောင်စူးစမ်းပြီးငကိုကထပုံမှုအားဆိုင်လိုက်ပါကတကယ်ကိုမိမိလိုချင်တဲ့အောင်မြင်မှုတွေရရှိမယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ထို့အတူပဲမိမိတို့အနေနဲ့ OA Champion ဆောက်ရတတ်ပါတယ် OA Champion နဲ့ပတ်သက်ပြီးဆောက်ရတတ်ပြီးတော့ OA Champion ဝယ်ရတာမျိုးပိုင်ရတာမျိုးတွေအကျိုးပေးပါတယ်သို့တော့သာသမီနဲ့ပတ်သက်လို့ငကိုကသာသမီမရသူတွေသာသမီရရှိတာမျိုးတားစုပန်တာမျိုးတွေလုပ်လို့ကောင်းပါတယ်နိုင်ငံခြားခရီးသွားနေရှားနဲ့ပတ်သက်လို့ပြုလုပ်ဆောင်ရွက်ရန်ကောင်းပြီးတော့လက်ရှိမှာအကူအညီတွေပေါ်လာတတ်ပါတယ်မိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီကိုရရှိပါလိမ့်မယ်ဒါကြောင့် passport လုပ်ငန်း visa လုပ်ငန်းတွေငကိုကကြံ့ကြာခတ်တဲ့ခဲနေတဲ့ခရီးသွားလာမှုတွေမှာတော့ပုံတခုရအောင်သာသမီတွေဟာလက်ရှိဒီလဟာချေတူလှုပ်ဆောင်ပြီးတော့တိုးချက်လောက်ကိုင်းမှာကအောင်မြင်ခြင်းတွေအလီလီရရှိမယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်သို့တော့မိတ်ဆွေအပေါင်းအသင်းတူတယောက်ရဲ့အကူအညီကိုရယူလို့ရင်ပုံမှုအခက်ခဲမရှိနိုင်ပါဘူးသို့တော့အပြောစုံနဲ့ပတ်သက်လို့ဂယုဆိုင်ပါအာမခံကိစ္စနဲ့ဂယုဆိုင်ပါအပြောမတက်စုံတိုက်တာမျိုးအောက်လန်းတိုက်တာမျိုးလုပ်ငန်းယာတူးနဲ့ပတ်သက်လို့အထက်လူကြီးတွေရဲ့ဖိနှိပ်တာမျိုးတွေကြောက်ချတာမျိုးတွေကြုံရတတ်ပါတယ်အစာအသောက်နဲ့ပတ်သက်လို့တတိထားပါမကောင်းတဲ့အတိုက်အဆူဆူဝါဝါညံ့လာပြီဆိုဘုဒ္ဓဘုရားဦးသာသမီးတွေစုံအတိုက်ခံတတ်တဲ့မကောင်းတဲ့အတက်ပညာတွေနဲ့အပြူစားအတိုက်ခိုက်ခံရတတ်ပါတယ်အိမ်ထဲမှာနေခြင်းစိတ်မရှိအောင်လူကိုသေအောင်အထစ်ကိုပြူစားတိုက်ခတ်နိုင်တော့ကြောင်းတတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်အိမ်တွင်းရေးကိစ္စတွေအမွေကိစ္စတွေအမှုကိစ္စတွေမှာဝင်ရောက်ကူညီရန်မတင်ဘဲနဲ့အပူတွေကိုလက်ခံရင်အပူတွေကူးဆက်ကြောင်းနဲ့အပူတွေဂျားလူတွေဂျားတုံးဂျားမဝင်ကောင်းဆိုတဲ့အတိုင်းအိမ်နောက်တဲ့အပူမျိုးတွေကိုကူညီရန်နဲ့အိမ်ပေါ်ခေါ်ထားရန်မတင်ကြောင်းဆရာကထားလောက်မှကြားလိုပါတယ်မိမိအိမ်ထဲမှာစုပ်ဟောင်းအတုံးမလို့တဲ့စက်ပစ္စည်းအစုပ်တွေရှိရင်စွန့်ပေးပါစာရွက်စာတမ်းကိစ္စတွေတတိထားပြုမှုဆောင်ရွက်ပေးပါเนาะထို့အတူပဲအစာအသောက်ကိစ္စတွေမှာသူများကြွေးတာလေးတွေတတိထားစားပေးပါဗုဒ္ဓဘုရားဦးသာသမီးတွေเนาะအပြောမတက်ပြဿနာအရှိတင်ဖြစ်ရတဲ့အတွက်မိမိတို့အနေနဲ့မလိုအပ်ဖဲနဲ့ပြဿနာတွေကိုချောင်ထွက်သွားလိုက်တာကပို့ပြီးတော့ကောင်းနေပြီးတော့အချိန်တန်ရင်ကိုမှန်တဲ့အကြောင်းပေါ်လာမယ်ဆိုတဲ့အကြောင်းဆရာကပြောလိုပါတယ်သို့တော့မိမိတို့အနေနဲ့ဒီလအတွင်းမှာပြဿနာတွေကိုကိုကခေါင်းတိုးဝင်မိရင်ချင်းလေရှုပ်လေဖြစ်တတ်ပါတယ်ဒါကြောင့်ကိုကိုတိုက်ခိုက်လာရင်တော့ဥပမာနှုတ်ဆက်ခြင်းဖြင့်နေပေးလိုက်ပါဒါဆိုရင်စိတ်စိတ်နေခြင်းကအမှန်တရားကိုအချိန်တန်ပေါ်လာသွားပါလိမ့်မယ်ချင်းလေရှုပ်လေဖြစ်ရတတ်ပါတယ်အိမ်ထောင်ကြီးမှာတော့လင်ယောက်ျားရဲ့စိတ်တော်ကပေးခြင်းမျိုးကိုဗုဒ္ဓဘုရားဦးသာသမီးတွေကြုံရတတ်တယ်လင်ယောက်ျားနဲ့ပတ်သက်ပြီးတော့အလားစိတ်တိုင်းမကြတာမျိုးလေးတွေလင်ယောက်ျားနဲ့ပတ်သက်လို့စိတ်တော့ခဖြစ်ရတာမျိုးတွေလင်ယောက်ျားနဲ့ပတ်သက်လို့ပြဿနာအရှိတင်ဖြစ်ရတာမျိုးတွေမိမိဆွေမျိုးသားချင်းညီကိုမောင်နှမနဲ့လင်ယောက်ျားနဲ့စကားများအိမ်ထောင်ပတ်နဲ့စကားများပြဿနာအရှိတင်တွေကြုံရတတ်တဲ့အတွက်ဂယုဆိုင်စင်ကျင်ပေးဖို့လိုအပ်ကြောင်းနဲ့ပြဿနာမလိုအပ်ဘဲဖြစ်တတ်တဲ့အကြောင်းဆရာကထပ်လောင်းပြောကြားမှာကြားလိုပါတယ်ခင်ဗျာထို့အတူပဲဗုဒ္ဓဘုရားဦးသာသမီးတွေအနေနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့ဟုတ်လားဘာမိမိရဲ့လုပ်ငန်းအတွင်းမှာဘာလို့လို့အဆင်မပြေခက်ခဲနေတာမျိုးယုံလို့ကိုမရအောင်ကြက်တဲခက်ခဲနေရသေးကြတယ်မိမိတို့ရဲ့လုပ်ငန်းမှာစုံအတက်ပညာအတိုက်ခိုက်တွေမကောင်းတဲ့ပညာရက်တွေအတိုက်ခိုက်ခံထားရပြီဆိုတာကိုလည်းတတိထားဖို့နဲ့ဤဆက်ရအတိုက်ခိုက်တွေကိုစစ်ဆေးကုသအဖြေရှာဆောင်ရွက်ရင်မိမိကိုအဆင်မပြေမှုတွေကိုပိတ်နေတာတွေကိုပြန်လဲပွင့်လန်းလာမယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်အထူးသဖြင့်မိမိတို့အနေနဲ့မိမိတို့ရဲ့အိမ်ထဲမှာဈေးကွက်ရုပ်တွေပြစ်တိုင်းထောင်ရုပ်တွေ
မလိုအပ်တဲ့အယုတ်တွေအပူတွေမထားတင်ကြောင်းနဲ့အဲဂျီလိုအဆုတ်ပြအယုတ်တွေစုဘူးတွေဇီးကွက်ရော့အဟောင်းတွေအဆုတ်တွေအပြတ်တွေရှိရင်စွန့်ပေးဖို့လိုအပ်ကြောင်းနဲ့မီးရှို့ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းမှာကြားလိုပါတယ်အရာရာအောင်မြင်စင်ပြေစီရန်အတွက်လိုရာမှုပြုမှုတိုင်းမှာတမယာတီးလေးတစ်လုံးကိုလက်ကဆောင်ပြီးတော့လိုရာကိုပြုမှုဆောင်ရွက်ရင်အောင်မြင်အစဉ်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတဲ့အခါငွေကြေးကိစ္စအမှုကိစ္စပြောဆိုတဲ့အခါအောင်မြင်မှုရရှိစေရန်လုံးရှည်နေပြီးတော့ဆောင်ရွက်ပါဖေဘက်လက်ထဲထည့်ပြီးပြောဆိုပါအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါမယ်ငွေကြေးရဲ့အထောက်ပံ့တွေရရှိပြီးပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့အထောက်အကူတွေရရှိပြီးတော့ကံကောင်းခြင်းတွေရရှိလာပါလိမ့်မယ်ထီကန်ဆန်းလို့ကောင်းပါတယ်ထီထိုးတာမျိုးထီကန်ဆန်းရတာမျိုးတွေအားသာစေပါတယ်အခြေအေးမှာလူငယ်တွေအခြေအေးမှာမျက်နာပွင့်လန်းနေတဲ့အတွက်အခြေအေးမှာအာသာကောင်းမှုပြီးတော့မိမိချစ်သောမျက်နှာသောသူကိုဖွင့်ပြောရခန့်နေတဲ့သူတွေရဲရဲကြီးဖွင့်ပြောလိုက်ပါအိမ်တော်ပြုဆေးဆက်လက်ထမင်္ဂလာလုပ်လို့သူတွေဒီလအတွက်မှာပြုလုပ်ဆောင်ရွက်ရန်ချေတိုးဆောင်ရွက်ရန်ကောင်းတယ်ဆိုတဲ့အကြောင်းနဲ့တမိကြီးစားတွေနှလွာပေါင်းမှာတရွတ်ဆိုသလိုအိမ်တော်ပြုဆေးဆက်လက်ထမင်္ဂလာပြုလုပ်လိုက်ပါမင်္ဂလာရွယ်ဆရာငယ်နာလာယူလို့ရပါတယ်ဆိုတော့ကောင်းပြီမိမိတို့အနေနဲ့နယ်ဝေးကဆွေမျိုးသားချင်းတွေရဲ့ဟလာတည်ရင်ကောင်းနေเนาะ네ဝေးကအလူအတန်းဘာသာရေးကိစ္စတွေနဲ့ပတ်သက်လို့တည်ရင်ကောင်းနေငွေကြေးအလူခံနေဖြစ်စေထဲရတာမျိုးတွေကြောင့်ဒါတွေဟာမတင်မဖက်ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေပေါ်လာတာမျိုးတွေကြုံရပါလေဦးမယ်ခင်ဗျာเนาะဒါအပြင်အဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်ဇေယံအတွက်အကျိုးပေးတဲ့ကဏ္ဍဟာဆိုရင်တော့ဗုဒ္ဓဘုရားတာသမီးတွေနေနဲ့၄ကဏ္ဍ၇ကဏ္ဍ၈ကဏ္ဍအကျိုးပေးပါတယ်အကျိုးပေးတဲ့အကြောင်းတွေအနေနဲ့ဆိုရင်တော့မိမိတို့အနေနဲ့ဒီလအတွင်းမှာခဲရောင်အဝါရောင်ပြီးတဲ့အခါအပန်းရောင်အကျိုးပေးပါတယ်အကျိုးပေးတဲ့နေသားတွေအနေနဲ့စနေသားသမီးမိမိတို့ရဲ့နေတူနန်တူဖြစ်တဲ့ဗုဒ္ဓဖူးယာဟုသားသမီးတွေနဲ့တွဲဖက်လုပ်ပါတိုးတော့ဗုဒ္ဓဖူးကယာဟုနဲ့တွဲဖက်လုပ်တာမဟုတ်ပဲဗုဒ္ဓဖူးဗုဒ္ဓဖူးယာဟုယာဟုတွဲဖက်လုပ်တာကပုံမှုအာသာစီပါတယ်အဆက်ဆက်ရရဟလာအစဉ်ပြေအောင်မြင်တိုးတက်ဇေယျလို့ငါနော်ဟလာအဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်ဇေယျလို့ငါနော်မိမိတို့အနေနဲ့အကျိုးပေးတော့ဟလာဟိုအရာတွေအရဟာဆိုလို့ရှိရင်တော့အချိအရာမြောက်အရာတွေဟာမိမိအတွက်ကံကောင်းခြင်းတွေရရှိစေပါတယ်အရာရာခက်ခဲကြံ့ကြာဟန်တားစေတာကတော့3ရက်နေ့တွေ30ရက်နေ့တွေ73ရက်နေ့တွေကိုတော့တတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းနဲ့တတိထားရမှာမိမိတို့အရေးကြီးတဲ့လုပ်ငန်းတွေကိုနေ့လယ်တနာရီကနေပြီးတော့3နာရီအတွင်းမှာမွန်လယ်နေ့လယ်တနာရီကနေ3နာရီအတွင်းမှာတတိထားဆောင်ရွက်ပေးပါဂရုစိုက်ပေးပါအခက်အခဲပြဿနာရှုပေါ်လာတတ်တဲ့အတွက်ဆင်ခြင်ပေးရန်လိုအပ်ပါတယ်ဒါကြောင့်ဒီရက်လာအတွင်းမှာတတိထားရမယ့်အကြောင်းကတော့ခက်အကြောင်းနေနဲ့ပတ်သက်ခက်ရင်းရင်အကြောင်းလေးအစင်းရင်ရောင်းလေးဟုတ်လားဟိုဘယ်လိုပြောမလဲအရင်အရင်တော့အရောင်လေးကိုချောင်ပြီးဘူးလိုအပ်ကြောင်းနဲ့ဥပမာပေါ့နော်အစင်းရင်ရောင်လေးအပြာရင်ရောင်လေးဒီလိုမျိုးအဝါရင်ရောင်လေးအရင်ခက်ရအရင်ရင်အရောင်လေးကိုတတိထားပြီးဘူးလိုအပ်ပါတယ်အရာရာအောင်မြင်စင်ပြေစီရန်လှုပ်ငါအဆဆအရာရာအောင်မြင်စင်ပြေစီရန်အတွက်ကျွေပကံပြား3ချက်လိုပါမယ်ကျွေပကံပြား3ချက်ထဲမှာမိမိတို့အနေနဲ့ကျွေပကံပြား3ချက်ထဲမှာနံပါတ်1ကျွေပကံပြားထဲမှာကတတိ3မျိုးခွဲစိတ်ထားတော့တတိဖြစ်ရပါမယ်မင်္ဂလာတိဆိုလဲခွဲပန်းတိဆိုလဲခွဲလိန်မော်တိဆိုလဲခွဲခွဲစိတ်ထားတော့တတိ3မျိုးလိုအပ်မယ်ဒါပြီးတဲ့အခါဒုတိယကျွေးပကံပြားထဲမှာကဟုတ်လားအ ਨੇ စုံလက်နဲ့တုတ်ထားတော့မုတ်3မျိုးလိုအပ်မယ်အ ਨੇ စုံလက်နဲ့တုတ်ထားတာဆိုတော့နန်းကြီးတုတ်တော့ဟောဟိုကြာဆန်လေးထက်တာမျိုးဒီလိုမျိုးအကြောင်းအရာမျိုးဆိုဟိုဟာခောက်ဆွဲကြာဆန်းဥပမာပေါ့ဒီလိုမျိုးရော့ဆက်တုတ်ထားသောလက်တုတ်3မျိုးတို့မဟုတ်ရင်မုတ်3ခုလက်လုံးမုံ3ခုလိုအပ်ပါမယ်နံပါတ်3ကျွေပကံပြားထဲမှာကတောက်တော်ကြီးအေးအေးလေးပဲ3ခွက်လိုအပ်ပါမယ်ဒါပြီးတဲ့အခါမိမိရဲ့မွေးနေ့ရောက်တဲ့အခါမှာမြက်စွာဘုရားကိုမြက်စွာဘုရားကိုလှူဒန်းလှူဒန်းပြီးတဲ့အခါမှာဟုတ်လားမိမိတို့အနေနဲ့အရာလေးကိုလှူဒန်းပြီးတဲ့အခါမိမိတို့အနေနဲ့တပကံကိုမိဘကိုပေးတို့မဟုတ်ရင်မိမိပူဇော်ထိုက်တော့အတက်ကြီးတော့သူကိုဝင်မြပေးပါတပတ်ကံကမိမိစားပါတပတ်ကံတစ်မျိုးကိုနော်3မျိုးတော့ပါတာဟုတ်နော်တစ်မျိုးကမိမိစားပါတစ်ခုကမိမိတောက်ပါအစိုးညံနေပျောက်လို့ကံကောင်းခြင်းတွေရောက်ရှိပြီးအောင်မြင်အစဉ်ပြေတိုးတက်လာပါမယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့အော်တစ်ခုမျိုးကလွန်ပါမယ်နော်3မျိုးခွဲတာတစ်မျိုးကမိမိအနေနဲ့ဟုတ်လားအတက်ကြီးသူကြွေးမွေးတာမျိုးမိမိလေးစားတော့သူကိုကြွေးမွေးတာမျိုးမိဘကိုကြွေးမွေးတာမျိုးလုပ်ပါဒုတိယကမိမိကစားပါအနက်နဲ့စတိပေါ့စားပါတ
တတိယကအိမ်သားလုံးစားရရတတိယကတော့စွန့်ပစ်ဖို့လိုတယ်တော့မဟုတ်ရင်မိမိထံနေကြတော့တရိစ္ဆာန်ဖြစ်တဲ့ခွေးကြောင်လေးတွေကျွေးရမျိုးအမိုက်ပုံးနဲ့စွန့်ပစ်လိုက်တာမျိုးထားပါဒါဆိုရင်အဆက်ဆက်ရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိလာမယ်ဆိုတဲ့အကြောင်းဗုဒ္ဓဖူးရဟူသာသမီးတွေအတွက်ဆရာကဟောကြားလိုပါတယ်ကဲဗုဒ္ဓဖူးရဟူသာသမီးတွေအနေနဲ့ဒီရက်၃လပိုင်းအတွင်းမှာအောင်မြင်မှုအပေါင်းတရပူဆောင်းပါစေကြောင်းဆရာငယ်ကဆုတောင်းပေးရတဲ့